ကျွန်တော်ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့လှုပ်ချင်နေတာအကြာကြီးပေါ့နော်။ဆိုက်ကောလော်ဂျီနဲ့ပတ်သက်ပြီးတော့ဘယ်လိုဘာကြောင့်စိတ်ဝင်စားခဲ့ရလဲ။ကျွန်တော်ကဘာကြောင့်စိတ်ကောလော်ဂျီဗီဒီယိုနဲ့ပတ်သက်ပြီးတော့ခုချိန်လေးဗီဒီယိုလုပ်နေရလဲဆိုရင်ဟာလေးနဲ့ပတ်သက်ပြီးတော့နည်းနည်း share ပေးလို့ပြောရမှာပဲ။အဲ့တော့ဆိုက်ကောလော်ဂျီတော့ဆိုက်ကောလော်ဂျီမှာမသိဘူးပေါ့နော်။ကျွန်တော်တတိထားမြတ်တစ်ခုကကျွန်တော်တခြားကလေးတွေနဲ့ရှင်လိုက်ပြီးဆိုလို့ရှင်နည်းနည်းလေးထူးဆန်းနေတာကိုကျွန်တော်သွားပြီးတော့တွေ့ရတယ်။ သူများကလေးမခံစားမိတဲ့အရာတွေကျွန်တော်ခံစားမိရတယ်။တခြားကလေးတွေအတွက်သိပ်ပြီးတော့အခက်ခဲမဖြစ်စေတဲ့အရာတွေကျွန်တော်အခက်ခဲဖြစ်စေနေတာမျိုးတွေရှိတယ်။ကျွန်တော်ငယ်ငယ်လေးတည်းစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်လာပြီဆိုလို့ရှိရင်အရင်ပြဿနာတက်မဲ့တော့ကျွန်တော်လုံးဝသိရတယ်။တတိထားမိရပေါ့နော်ကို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 အမြင်သူများနဲ့ရှင်ပြီးကြီးလိုက်မယ်ဆိုလို့ရှိရင်သူတို့တွေကြတော့ဒါဘာမှမတွေးပဲ
ရှင်အရန်ပေါ်ပါနေရလို့ကျွန်တော်မြင်တယ်ကျွန်တော်ကလေးကြတော့မှအရန်လေးလေးပင်ပင်ဖြစ်ပြီးတော့ကလေးကကလေးလို့မဟုတ်ဘဲနဲ့ကွာသိရမလားအရန်လိုက်အတွေးလွန်ပြီးတော့လည်းမျိုးဖြစ်နေတာလို့ကျွန်တော်သွားပြီးတော့တွေ့ရတယ်ဗျာပြောရှင်အဲ့လိုမျိုးကျွန်တော်အသက်ကြီးလာပြီးတော့ဆယ်ကျော်သက်ဘဝရောက်တဲ့အချိန်မှာလည်းအခက်အခဲပေါင်းစုံကြော်ဖျားရတယ်အခက်အခဲပေါင်းစုံဆိုတာပတ်စံမရှိလို့သိရမလားအင်ကဟောမဖြစ်လို့ညာလို့မဟုတ်ဘဲနဲ့ဘလိုမျိုးဖြစ်လဲဆိုတော့စိတ်ပန်းဆန်နဲ့ပတ်သက်လာကြတော့အများကြီးပြဿနာတွေတက်တာမျိုးတွေကိုကျွန်တော်သွားပြီးတော့တွေ့ရတယ်ရှင်းပြကျွန်တော်မျိုးကျွန်တော်အပြစ်ပြောရတော့မဟုတ်ဘူးကျွန်တော်ငယ်တော့အင်အောင်ရေးအင်အောင်ရေးတော့ဖြစ်ပါတယ်အင်တွင်းရေးကမตายရခဲ့ဘူးကျွန်တော်အမေနဲ့ဖေနဲ့အမြန်ရှံဖြစ်တယ်ဟောသိရမလားဘလိုမျိုးခွဲနေရတဲ့ကာလတွေလည်းရှိရပါညာကျွန်တော်မှာစိတ်တန်ရအများကြီး trauma တွေအများကြီးပေါ့နော်အဲ့ဟိုင်အကောင်တော့ကျွန်တော်ဆက်ကြောတက်ရောက်တဲ့အချိန်မှာ effect လာပြီးတော့ပြတယ်ကျွန်တော်မကောင်းတဲ့သွေးပေါ်မှာအရန်ခင်တွယ်မိရဲ့မကောင်းတဲ့မိန်းကလေးပေါ်မှာအရန်ဟွာဖြစ်မိရဲ့အမြဲလို့ကျွန်တော်သတိထားမိရဲ့ငါဘာမြန်မှားနေလဲငါစိတ်ကဘာမြန်ပြဿနာတက်နေလဲဆိုပြီးတော့ကျွန်တော်အမြဲလို့ကိုကိုကိုပြန်မေးလေးရှိရဲပေါ့နော်ဒါပေမဲ့ဖြစ်ချင်တော့ကိုရီးယားနိုင်ငံမှာကဒီလိုမျိုးစိတ်ပညာနဲ့ပတ်သက်လာပြီဆိုလို့ရှိရင်အရန်ပေါ်ပူလာဖြစ်တာအရန်နဲ့တယ်ဟုတ်တယ်မလားအဲကြောင့်မလို့ကျွန်တော်ဘာဖြစ်နေလဲဘာလဲညာလဲဆိုတဲ့ဟာကျွန်တော်ကိုယ်တိုင်ရှာမတွေ့ခဲ့ဘူးပေါ့အဲ့ဖြစ်ချင်တော့ကျွန်တော်စေကျော်သက်ကနေထွက်ပြီးတော့အသက်20ကျော်ရောက်လာတဲ့အချိန်21 22မှာတကယ်တော့မဘွားမှာခြေရင်းတွေကိုကြားတယ်လုံးဝကွာဘွားမှာအဲ့လိုမျိုးအဆိုးဝါးဆုံးအချိန်တွေကိုကျွန်တော်ကြုံနေလူမှုရေးပဲဖြစ်ဖြစ်စီးပွားရေးပဲဖြစ်ဖြစ်အခြေရေးပဲဖြစ်ဖြစ်အကုန်လုံးမှဖက်ဖက်အစလုံးဝနှိမ့်ကြပြီးတော့ကျွန်တော်လုံးဝအဲ့လိုမျိုးတကယ်တော့မှခြေရင်းတွေကြားနေတဲ့အချိန်ပေါ့ဖြစ်ချင်တော့အဲ့လိုအချိန်မှာကျွန်တော်စိုက်ကောလော်ဂျီကိုစပြီးတော့တွေးမိတယ်ငငယ်လေးတည်းကကျွန်တော်မှာကျွန်တော်ရှာနေခဲ့တဲ့အဖြေတွေကျွန်တော်စိတ်မှာပြဿနာတက်နေတဲ့ဟာတွေကျွန်တော်သိကြတဲ့ဟာတွေအကုန်လုံးက psychology မှာရှိနေရဆိုတဲ့ဟာကိုကျွန်တော်သွားပြီးတော့တွေ့လိုက်ရတယ်ပေါ့နော်အဲတော့ကျွန်တော်သတိထားမိရဲ့အဲ့လိုမျိုးကျွန်တော်စိတ်မှာဖြစ်နေတဲ့အရာလေးနဲ့ပတ်သက်ပြီးတော့ Google ကိုခေါက်ရှာတယ် Google ကနေခေါက်ရှာပြီးတော့အဲ့လိုမျိုးပေါ်လာတဲ့ပေါ့နော်ဟို website ကဟာလေးလိုက်ဖန်မှတ်စုလေးခြာရင်းနဲ့ကျွန်တော် psychology ကိုလုံးဝစိတ်ဝင်စားမိလာတယ်ပြီးရင်ကျွန်တော်လုံးဝတတိထားမိတာကျွန်တော်အဲ့လိုမျိုးဟိုလုံးဝပေါ့နော်ဒီနေ့ဒီချိန်မှာဒီလိုလူမျိုးဖြစ်လာအောင်ဒီလိုစိတ်မျိုးထားနိုင်အောင်အခုချိန်မှာကျွန်တော်ပျော်နေရတယ်ဟုတ်တယ်မလားကျွန်တော်အိမ်တော်လေးနဲ့ကျွန်တော်ဝင်ဝင်လေးနဲ့ကျွန်တော်အေးစစေးပျော်ပျော်ရှင်ရှင်လေးနေနေရပြီးတော့ဒီလိုမျိုးဖြစ်လာရဆိုတာလေ psychology ရဲ့အထောက်အကူတွေအများကြီးပါတယ်အဓိကစိတ်ပဲကွာကျွန်တော်စိတ်ကိုကျွန်တော်ပြန်ပြီးတော့ပြင်ဆင်လိုက်တဲ့အခါမှာကျွန်တော်ပြန်ပြီးတော့ရှာတွေ့လာတဲ့အခါမှာကျွန်တော်ဘာဖြစ်ချင်တာလဲဘယ်လိုလိုမျိုးလဲဘာတွေပြဿနာတက်လဲအဆရှိရဲ့ဟာရောကျွန်တော်မြင်လာပြီးနောက်ပိုင်းမှာ psychology ကလူတွေအတွက်ဘလောက်တောင်မှအရေးပါလဲလူငယ်တိုင်းသိတတ်နေဆိုတဲ့ဟာကိုကျွန်တော်လောကမြင်လာတယ်ကျွန်တော်စေကျော်သက်မှာတော့ကျုံခဲ့ရတဲ့ပြဿနာတွေကရှင်းရှင်းပြောရမယ်ဆိုလို့ရှိရင်နည်းနည်းလေးကွာအကြံပေးမှုလုံးနှောင်းလေးစိတ်ပန်းစာနဲ့ပတ်သက်လာပြီဆိုလို့ရှိရင်နည်းနည်းပပလေးကျွန်တော်သာအကြံရခဲ့ဆိုလို့ရှိရင်ကျွန်တော်ကြုံရတဲ့ဒုက္ခတွေကျွန်တော်ကြုံရမှာမဟုတ်ဘူးအဲကြောင့်မလို့ပဲဟိုဒီလိုမျိုးဗီဒီယိုစပြီးတော့လုပ်ဖြစ်တယ်လို့ကျွန်တော်မြင်တယ်ဘာကြောင့်လဲဆိုတော့အဲ့လိုမျိုးအသီးလေးတစ်ခုအဲ့လိုမျိုးညံလေးတစ်ခုလောက်ကပဲလူတွေကိုဘလောက်တောင်မှအစဉ်ပြေဝါးစေလဲဆိုတဲ့ဟာကိုကျွန်တော်ပွားနဲ့ကျွန်တော်ခြေပြီးတော့ကျွန်တော်လုံးဝသိရပေါ့နော်အဲကြောင့်မလို့ရငါကိုယ်တိုင်အတွက်လည်းအဆင်ပြေတယ်
အကြောင်းမလို့ငါလိုမျိုးတခြားစိတ်ပန်းဆိုင်နဲ့ပတ်သက်လာပြီဆိုလို့ရှင်ပြဿနာအရန်တက်နေတဲ့လူငယ်တွေရှိလိမ့်မယ်သူတို့ဒါကိုသိတဲ့နဲ့ကြားတဲ့နဲ့လို့ကျွန်တော်ယူဆတဲ့အတွက်ကြောင့်ဒီလိုမျိုး psychology video စပြီးတော့လုပ်လာရပေါ့နော်ဒီဟာကိုကျွန်တော်အတမွေးဝမ်းကြောင်းလုပ်မယ်ဆိုပြီးတော့လည်းစိတ်ကူးထားတာမဟုတ်ဘူးပတ်စံတွေအများကြီးရပြီးတော့ YouTuber ကြီးအဲအောင်မြင်ကြော်ကြားတယ်ပါညာဆိုပြီးတော့လည်းကျွန်တော်စိတ်ကူးရင်တာမဟုတ်ရှင်းရှင်းလေးပဲကျွန်တော်လိုမျိုးစိတ်ပိုင်းဆိုင်မှာပြဿနာတက်နေတဲ့သူတွေပြဿနာမတက်အောင်အတီလေးတစ်ခုဝင်အောင်လို့ပဲကျွန်တော်အဲ့လိုမျိုးအဲ့စိတ်လေးနဲ့ပဲတီးပြီးလို့စားခဲ့ပါတော့အဲ့မဲ့ဖြစ်ချင်တော့ဗျရှင်းပြောရင်ဒီလိုမျိုး content ပေါ့နော် psychology နဲ့ပတ်သက်လာတဲ့ content တွေဘာညာရဟိုအရန် popular ဖြစ်တဲ့ content တွေမျိုးတော့မဟုတ်ဘူးအထူးသဖြင့်လူငယ်ကြောင့်တတိထားမိတဲ့ content creator လုပ်တဲ့ pattern တစ်ချောင်းမှာလူငယ်ကြားကျင်တဲ့ဟို contentဟာမျိုးမဟုတ်အဓိကကိုယ်စိတ်ပိုင်းဆိုင်ရာကိုကိုကအဖြေရှာပြီးတော့လူတွေအကြောင်းလေးလာပြီးတော့သူတို့ရဲ့စိတ်နဲ့ပတ်သက်ပြီးတင်ပြဆိုတော့သူမျက်စိထဲမှာတော့တိတ်ပြီးတော့ခူးမဖြစ်ဘူးတိတ်အသုံးမဝင်ဘူးလို့လည်းထင်တယ်သူတို့စိတ်ဝင်စားစီးပွားရေးတွေနှီးပညာပိုင်းတွေတရားမလားအလောက်ကရင်ခွင်လန်းတွေအဲ့ပိုင်းတွေပဲနားထောင်ချင်တာဖြစ်တဲ့အတွက်ကြောင့်အရန်ပေါ့နော်တိုးရတော့ခက်တယ်ပေါ့ဒါပေမဲ့ခင်ဗျားတို့ရဲ့အကူအညီကြောင့်အခုချိန်မှာတော့ကျွန်တော်ရသင့်ရထိုက်တဲ့နေရာလေးကိုရလာရလို့ပဲကျွန်တော်တွေ့ရတယ်ပေါ့နော်အရင်အောင်မြင်နေရလဲမဟုတ်သူများလို့ဆို subscriber ကိုတိန်းနေတန်းနေချီပြီးရှိနေရလဲမဟုတ်ဒါပေမဲ့အဲ့ဒါကျွန်တော်ရှိရနေရလို့ကျွန်တော်ဂျင်းနေတယ်ကျွန်တော် view လေးနဲ့ကျွန်တော်ဂျင်းနေတယ်အခုချက်ဒီလက်ရှိကြည်ပေးနေတဲ့ခင်ဗျားတို့လည်းကျေးဇူးအရင်တင်တယ်အဲ့တော့အဲ့ဒီဟာလေးကိုကျွန်တော်လုံးဝကျွန်တော်ဘယ်လိုပြောရမလဲစိတ်ပါတဲ့အထီးလို့တော့မပြောချင်ဘူးကျွန်တော်ဘဝတစ်လျှောက်လုံးလုံးဖြစ်မယ်လို့ထင်တယ်ကျွန်တော်ကြုံခဲ့ရတဲ့အတွေ့အကြုံတွေကျွန်တော်သင်ခန်းရတဲ့သင်ခန်းစာတွေဒီ channel လေးမှာမျှော်လို့လာပြီးတော့ရှာလို့ရတယ်။ဟိုဆိုတော့ yeah ဒါဒီလိုမျိုးစကားလေးပြောချင်တဲ့တော့ကျွန်တော်ခင်ဗျားတို့ဟိုလာပြောရပါတော့။ပြီးတော့ရှင်နောက်တစ်ခုသတိထားမှာကျွန်တော် psychology နဲ့ပတ်သက်လာပြီဆိုလို့ရှင်ခင်ဗျားတို့ထင်နေသလိုမျိုးအဲ့လိုမျိုးဟိုလုံးဝပွဲရရပြီးတော့တကယ်တော့မဆောက်တက်ကြီးဖြစ်နေတာမျိုးမဟုတ်ကွာကျွန်တော်ဒီ knowledge sharing youtuber တယောက်အဲ့ဒါလေးကိုထည့်မှတ်ထားပေးပါဟုတ်ပြီလားကျွန်တော်တို့ကောင်းမယ်လို့ထင်တဲ့ content မျိုးလေးခင်ဗျားတို့ကောင်းမယ်လို့ထင်တဲ့ user ကောင်းမယ်လို့ထင်တဲ့ content မျိုးလေးကိုကျွန်တော်ပြန်ပြီး sharing လုပ်ပေးရပဲဖြစ်တယ်အဲ့ထဲမှာအမှားအယွင်းလေးတွေလည်းပါဝါနိုင်တယ်တကယ်လို့ကျွန်တော်ထပ်သိခဲ့ကျွန်တော်တကယ်ကျွန်တော်ထပ် qualification တွေပို့ပြီးတော့မြင်ခဲ့ဆိုလို့ရှင်လည်းဝင်ရောက်ထောက်ပြဖို့ကျွန်တော်တောင်းဆိုရပြအဲ့တော့yeah အရင်လဲကျွန်တော်အထင်မကြီးနဲ့ဒီတိုင်းပဲကျွန်တော်ဒီ knowledge sharing youtuber တယောက်လေးပဲဟို psychology ကကျွန်တော်အတွက်အရင်ပြောင်းလဲခဲ့တယ်လို့မျိုးတော့လည်းပြောင်းလဲခဲ့ပြောင်းလဲပေးမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျာ yeah ကျွန်တော်ပြောချင်တာလေဒီလောက်ပါပဲ you know just solution hey hit the like subscribe and I'll see you guys next time peace out